မင်္ဂလာပါစစ်မှုထမ်းမှုအတွက်စုဆောင်ခံထားတဲ့အမျိုးသမီးတွေဟာစစ်ကောင်စီတပ်သားတွေရဲ့စားတောက်နေထိုင်ရေးနဲ့တခြားဝေယဝိဆရေကိုဖိအားပေးစီခိုင်းတာတွေကြောင့်လုပေးနေကြပါတယ်ညီနောင်မဟာမိတ်သုံးဖွဲ့ကထိန်းချုပ်ထားတဲ့ဒေသတွေတဲကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေခက်ဆိတ်ဆိတ်လှုပ်လာနေလို့အရတားတေဆုံးမှုတွေကတရက်ထက်တရက်ပိုပြီးတော့များလာပါတယ်ပို့မျိုးသားလူမျိုးရဲ့အဖွဲ့ချုပ် PNLO ကနေနှုတ်ထွက်လိုက်ပြီလို့ကြေညာလိုက်ပေမဲ့ PNLOလူရဲ့နာမည်နဲ့ပဲစစ်ကောင်စီနဲ့ငြိမ်းချမ်းလုပ်ငန်းတွေကိုဆက်ပြီးတော့လုပ်သွားမယ်လို့အဖွဲ့မှနိုင်ငံတာဝန်ကိုယူခဲ့တဲ့ဘုံမူကြီးခွန်အုပ်ကာကပြောဆိုလိုက်ပါတယ်စစ်မှုထမ်းမှုအတွက်စုဆောင်ခံထားတဲ့အမျိုးသမီးတွေဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့စားတောက်နေထိုင်ရေးနဲ့တခြားဝေယဝိဆကိစ္စတွေကိုဖိအားပေးလုပ်ခိုင်းတာတွေရှိနေတာကြောင့်လုပ်ပေးနေရတယ်လို့အမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံ WLB ကပြောဆိုလိုက်ပါတယ်ဒီအကြောင်းကိုတော့ကိုစောပွေးကတင်ဆက်ပေးထားပါတယ်စစ်မှုထမ်းမှုစုဆောင်ခေါ်ဆောင်ခံရတဲ့အမျိုးသမီးတွေအပေါ်စစ်ကောင်စီရဲ့လူခွင့်ရချိုးဖောက်မှုတွေနဲ့ပတ်သက်ပြီးအမျိုးသမီးအရေးတက်ကြွလှုပ်ရှားသူတွေကသုံးသက်ပြောဆိုပါတယ်ခြေတန်းစစ်မြေပြင်မှာပို့တဲ့ဟာလည်းရှိသလိုမျိုးအာမပို့ဘဲနဲ့သူတို့ဖြစ် the sit ဘလို့ခေါ်လဲစခန်းတွေမှာအဲ့ဒီနေရာတွေမှာဒါဟိုအမျိုးသမီးတွေကိုအကူလိုမျိုးပေါ့နော်ဒီ sit အဲ့ဒီမှာရှိရင်လည်းစစ်သားတွေရဲ့စာရေးတောက်ရေးကိစ္စကိုပို့ပါ냐ဆိုပြီးတော့အာစုဆောင်တာတွေကရှိတယ် နေရာတွေတော်တော်များများမှာဖြစ်ပါတယ်ကျွန်တော်တို့အာချန်ပီယံနယ်ဖဲမှာဆိုလို့ရှိရင်လည်းဥမာဖြစ်ဒီချန်ပီယံနယ်တောင်ပိုင်းတွေမှာဆိုလို့ရှိရင်လည်းအများကြီးပဲဟိုဒီအမျိုးသမီးတွေကနေအမျိုးသမီးတွေကနေမှသူတို့ဒါစစ်သားစုဆောင်ချင်းခံရတယ်အဲအဲ့မှာဒါရှေ့တန်းတွေတွားပြီးတော့တိုက်တာခိုက်တာမဟုတ်ဘူးလေအဲ့မှာရှေ့တန်းမှာအာဒီတခြားသောအာစစ်သားတွေရဲ့ဝေယဝိဆတွေချက်ကြီးပြုတ်ရတဲ့နေရာတွေတော်ဝင်ယူပြီးလုံဆောင်နေရတာလည်းအများကြီးပဲရှင့်စစ်မှုထမ်းပြည့်စုဆောင်ခံရတဲ့အမျိုးသမီးအရေးအတွက်ကိုအတိအကျမသိရပါပေမဲ့လည်းအမျိုးသမီးတွေစစ်မှုထမ်းမှုစုဆောင်ခံနေရတာဟာမြန်မာနိုင်ငံနဲ့မှာဖြစ်ပေါ်နေတယ်လို့ဆိုပါတယ်ဆရာနာသိင်းပြီးနောက်အခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာစစ်ကောင်စီကတတ်မှတ်ထားတဲ့အသက်အရွယ်လိုက်နိုင်ငံတာတိုင်စစ်မှုမထမ်းနေရဆိုတဲ့ဥပဒေကိုထုတ်ပြန်ခဲ့ပြီးအမျိုးသမီးတွေကိုပါပတ်စင်ငါကနေစပြီးခေါ်ဆောင်သွားမယ်လို့စစ်ကောင်စီကထုတ်ပြန်ခဲ့ပါတယ်။ဒီလိုမျိုးထုတ်ပြန်ပြီးတဲ့နောက်မှာတော့မြန်မာနိုင်ငံအနေနဲ့မှာစစ်ကောင်စီကအမျိုးသမီးတွေကိုပါစစ်မှုထမ်းဖို့စုဆောင်းတာတွေကိုလှုပ်လာခဲ့တယ်လို့လူအခွင့်အရေးလှုပ်ရှားသူတွေနဲ့အမျိုးသမီးအရေးလှုပ်ဆောင်နေတဲ့အဖွဲ့အစည်းတွေကပြောပါတယ်။မွန်ပြည်လူ့အခွင့်အရေးဖောင်ဒေးရှင်းကတာဝန်ရှိသူနိုင်အဲမွန်ကလည်းအမျိုးသမီးတွေကိုစစ်မှုထမ်းမှုစုဆောင်းနေတာနဲ့ပတ်သက်ပြီးမွန်ပြည်နယ်အထက်ကအခြေအနေကိုအခုလိုပြောပါဗျာ။ကျွန်တော်တို့ကြားဟာဒီတလအခွဲမှာတလအခွဲနှစ်လတာဝန်ကျင်မှာပြီးခဲ့တဲ့ဩဂတ်နော်ဩဂတ်ဇူလိုင်အစလေးမှာကျွန်တော်အချက်လက်ကြီးစပြီးရရတယ်။အဲ့ဒါပြန်တော့ကျွန်တော်ဒီဇူလိုင်ပတ်စပြီးမှာမသိကျွန်တော်ပထမဆုံးနောက်တော့မူရဲနော်တမူဇေယကလာမတီတမူဇေနဲ့ပေါင်းလို့ဒီနောက်ပြီးတော့တချို့ဆိုလို့ရှိရင်ဒီဘီလေးမှာရှိတဲ့တချို့နေမင်းမှာမြေသမီးတွေကိုစရင်ကောက်တာဆိုတာဆက်လာအဲဒီ July 2nd week ပြီးလို့ရှိရင်ဒီကတလွန်အရှိချမ်းမဲ့ရောက်လာတစ်ဖြစ်ဖြစ်ရောက်လာအဲလိုမျိုးဟုတ်စရင်ကောက်ခံရမှာအထွေထွေအုပ်ချုပ်ရေးမှုဦးစီးဌာနကတာဝန်ရှိသူတွေအပါအဝင်မြို့နယ်ရက်ွက်ကျေးရွာအုပ်ချုပ်ရေးစတဲ့ဌာနတွေကတာဝန်ရှိသူတွေကအိမ်ထောင်စုစီရင်ကောက်ယူပြီးစစ်မှုထမ်းဖို့အသက်ပြည့်တဲ့လူငယ်တွေကိုစီစစ်စစ်ဆေးတာတွေကိုဖိအားပေးလှုပ်ဆောင်နေတယ်လို့နိုင်အဲမွန်ကဆိုပါတယ်။ညီနောင်မဟာမိတ်သုံးဖွဲ့ကထိန်းချုပ်ထားတဲ့ဒေသတွေတဲကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေခက်ဆိတ်ဆိတ်လှုပ်လာတဲ့အတွက်အရသာတေဆုံးမှုတွေကတနေ့ထက်တနေ့ပိုပြီးတော့တိုးလာပါတယ်။ဒီတစ်ပတ်ထဲမှာပဲကိုကန်တက် MNDAA ကထိန်းချုပ်ထားတဲ့ရှမ်းပြည်နယ်မြောက်ပိုင်းကလာရှုမြို့နယ်တအန်းတပ်ဖွဲ့ TNLA ကထိန်းချုပ်ထားတဲ့တီဘောမြို့နယ်နဲ့အာရခတပ်တော် AA ကထိန်းချုပ်ထားတဲ့တန်တွဲမြို့တောင်ကုန်းမြို့တို့ကိုလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့ပါတယ်။စက်တင်ဘာလ29ရက်နေ့မနက်ပိုင်းမှာလာရှုမြို့မှာဇီးနဲ့အမတ်တေရက်ကွက်ထဲကနေအိမ်တချို့ကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အရတား2ယောက်သေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်။မလာ23ရက်နေ့မှာတော့တီဘောမျိုးနယ်တဲ့လေချောင်းကနေဘုံကျဲတိုက်ခိုက်ခံရမှုကြောင့်မိသားစုတစုတည်းကမြို့ဖွား၄ယောက်ဟာပွဲချင်းပြီးသေဆုံးသွားပါတယ်စက်တင်ဘာလ26ရက်နေ့မှာဖြစ်ခဲ့တဲ့ရခိုင်ပြည်တန်တွဲမြို့မှာတော့စစ်ဘေးရှောင်တွေနေထိုင်တဲ့အဆောက်အုံတွေကိုစစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်ခဲ့တာကြောင့်စစ်ဘေးရှောင်အရက်သား14ယောက်သေဆုံးပြီးတော့25ယောက်ဒဏ်ရာရရှိခဲ့ပါတယ်
စစ်ကောင်စီတပ်ဟာ MNDAA, TNLA, AA, ညီနောင်မဟာမိတ်၃ဖွဲ့ကိုအကြမ်းဖက်အဖွဲ့တွေအဖြစ်ကြီးညာပြီးတဲ့နောက်ပိုင်းညီနောင်မဟာမိတ်၃ဖွဲ့ကထိန်းချုပ်ထားတဲ့မြို့နယ်တွေတဲကိုလေးချောင်းကနေမကြာခဏဘုံကျဲတိုက်ခိုက်နေတာပဲဖြစ်ပါတယ်။နာဂဒေသထဲမှာတပိုင်းတနိုင်၃စီတင်သွင်းနေကြတဲ့ဒေသခံတွေကိုတော့စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တွေကအခွန်တွေကောက်နေပြီးမပေးရင်မြို့တွေကိုပေးမဝင်တာမျိုးတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်။နာဂကိုပိုင်အုပ်ချုပ်ခွင့်ရဒေသလဟဲမြို့ရဲ့မြို့အဝင်အထွက်နေရာတွေမှာစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့နဲ့ဌာနဆိုင်ရာဝန်ထမ်းတချို့ကဂိတ်ထိုင်ပြီးတော့တပိုင်းတနိုင်ဆိုင်ကယ်နဲ့73စီတင်နေကြတဲ့သူတွေကိုတားဆီးဆစ်ဆေးပြီးတော့အခွန်ကောက်နေတာလို့ဒေသခံတယောက်ကပြောပါတယ်။ပတ်စံအပြင်တင်လာတဲ့ဓာတ်စီပုံးအဝါတစ်ပုံးကိုစီတလီတာအခွန်ပေးရတာမျိုးရှိတယ်လို့ဆိုပါတယ်။လဟဲမှာတော့ဓာတ်စီတလီတာကို7000ရှိနေပြီးပြည်သူတွေဆီကနေတောင်းထားတဲ့ဒီဓာတ်စီတွေကိုရဲတပ်ဖွဲ့တွေကပြန်ပြီးတော့ရောင်းစားနေတယ်လို့လဟဲဒေသခံတွေကပြောကြပါတယ်။ပြည်နယ်တစ်ခုလုံးညီပါရေဘေးတင့်သွားတဲ့အတွက်ပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုလုပ်ဖို့လိုအပ်နေတဲ့အရင်းအမြစ်တွေမလုံလောက်တာနဲ့ရှားပါးတာတွေကြောင့်အချိန်ပိုပြီးတော့ကြာနိုင်တယ်လို့ခရနီပြည်ထဲကရေဘေးတင့်ပြည်သူတွေကိုကူညီပေးနေတဲ့သူတွေကပြောဆိုလိုက်ပါတယ်။ကူပီတာကတင်ဆက်ပေးပါမယ်ရှင်။လက်ရှိမှာဂရင်းနီပြည်ရှိရေဘင်းတင့်ဒေသတွေထဲကုညီကယ်ဆယ်ရေးနဲ့ပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုကိုတူကိုထားလုပ်နေရပြီးအခက်အခဲတွေအများကြီးရှိနေတယ်လို့ဆိုကြပါဗျ။တချို့တော့ဒေသတွေမှာဆိုလို့ရှိအာမြေပြင်မှာဒီအရင်းမြစ်တွေကမရှိတော့ဖြစ်တယ်။ဥပမာဆိုလို့ရှိအာနေရာချထားရေးလုပ်မယ်ဆိုလို့ရှိဒီအမိုးအကာအတွက်ဒီမိုးကာတွေဝယ်ချဖို့အတွက်တော်တော်လေးအာမြေပြင်မှာမရှိတော့ဘူး။ပြေတော့မှသူတို့ကိုကက်ဆယ်ဟိုကုညီတဲ့အခါမှာဆိုလို့ရှိရင်သူတို့အတွက်ဒီအာရေပေါ်စာနာရေခါဖြစ်တဲ့ဒီရေခါ6တွေပေါ့လေနော်ရေခါ6တွေကဝယ်ယူရခက်ခဲတယ်မရှိဘူးပေါ့လေနော်ဒေတာအတွင်းမှာရှင်းမြင်မရှိဘူးအဲအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့အာအလီမီဒီဟိုဟိုချက်ချင်းဒီပြန်ထူလုတ်ပြရတာတို့ကဟိုခက်ခဲတွေဟာရှိနေတာပေါ့လေနော်လိုအပ်တဲ့အရင်းမြစ်တွေမလုံလောက်တာနဲ့ရှားပါးတာတွေအပြင်နိုင်ငံတကာအဖွဲ့အစည်းတွေစီကနေလည်းအကူအညီထောက်ပံ့တွေမရသေးဘူးလို့ဆိုပါတယ်။အာလိုလိုလောက်လောက်ဒီအထောက်အပံ့မရရှိသေးတာကလည်းဒီပြည်နယ်ထူထောင်ရေးအတွက်ဒီဟိုလှုပ်ဆောင်ပေးတဲ့အခါမှာပို့ပြီးတော့မှဟောအခြေနောက်နေကြကြမှုကိုဖြစ်စေတာပေါ့လေနော်။ဆိုတော့တို့ရဲ့ဒီအနည်းဆုံးဒီဟိုအာတဲလေးတလုံးနဲ့တို့ပြန်နေဖို့သူဟာနဲ့သူနေရာတိုင်းမှာသူတို့ပြန်နေရာချနိုင်ဖို့ကတော့အနည်းဆုံးတော့နှစ်လသုံးလကတော့အခြေယူမှာပဲပေါ့နော်။ရကီမုံတိုင်းရှိန်ကြောင့်ဂရင်းနီပြည်တပြည်နယ်လုံးနီးပါးရေဘေးတင့်ခဲ့ရပြီးရေဘေးကြောင့်ပြည်သူတွေထိခိုက်မှုတွေရှိနေတယ်လို့လူနေအိမ်တွေစစ်ဘေးရှောင်တဲတွေလမ်းတံတားတွေလည်းပျက်စီးဆုံးရှုံးမှုတွေရှိခဲ့ပါတယ်။ဒါအပြင်ရေကြီးမှုကြောင့်ဒေတာခံတွေစိုက်ပျိုးထားတဲ့ရိတ်တန်းခံဤလယ်စပန်းဧက3000ကျော်ပျက်စီးဆုံးရှုံးသွားတယ်လို့IEC ကစက်တင်ဘာလ14ရက်နေ့မှာထုတ်ပြန်ထားပြီးမဲ့ရေဆက်လက်မြင့်တက်လာတာကြောင့်ဒီထက်မကပျက်စီးဆုံးရှုံးမှုတွေများလာနိုင်တယ်လို့ကူညီပေးနေသူတွေကဆိုပါတယ်။စပါခင်းတွေပျက်စီးမှုနှုတ်ဆက်တွဲအနေနဲ့ရိတ်ခါတွေရှားပါလာတာပြတ်တောက်တာတွေတုံလာရနိုင်ပြီးအလူရှင်တွေကိုပဲအဓိကထားအားကိုးရမယ့်အနေအထားမျိုးရောက်သွားနိုင်တယ်လို့ဆိုပါတယ်။သူတို့တက်တဲ့ဆောင်လုံးလုံးပေါ့နော်တောင်းဝရမယ့်နေသားမျိုးဖြစ်တယ်ပေါ့နော်တကယ်လို့သာသူတို့ဒီကပ်ပေးတင်းနေတဲ့မွေးမြူရေးတွေကမဆုံးရှုံးဘူးဆိုလို့ရှိရင်သူတို့အတွက်ပေါ့နော်မနစ်ဖြံပါစားမလဲမနစ်ဖြံဘူးလာမလဲဆိုတဲ့ဟာကိုဟိုသူတို့အနေနဲ့အများတော့ပေါ့နော်သူတို့မှစီချင်အေးရမယ်အခုတော့ဒီလိုမျိုးရေလွှမ်းမှုတွေဖြစ်သွားတယ်ဆုံးရှုံးမှုတွေဖြစ်သွားတော့သူတို့ပြန်ပြီးတော့မှပေါ့နော်သူတို့ရဲ့ဒီမျိုးလင့်ချင်းတွေပေါ့နော်ကင်းမဲ့သွားတယ်လို့မျိုးသူတို့ရဲ့ဒီပေါ့နော်ရှစ်တန်ချင်းအတွက်ပါသူတို့စိုးရိမ်ရတဲ့နေသားတွေဖြစ်သွားပါဒီဘေးကြောင့် Greenie တပြည်နယ်လုံးအတိုင်းအတာအနေနဲ့ယာယီရွှေ့ပြောင်းနေထိုက်သူ 28,000 ကျော်ရှိနေပြီးသူတို့အတွက်ဆန်စီစားပေးစတဲ့အခြေခံစားတောက်ကုန်တွေအရေးပေါ်လိုအပ်နေတယ်လို့ IEC ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ပြည်လည်သူထောင်ရေးဌာနကထုတ်ပြန်ထားပါတယ်။ဒါအပြင်ရေကြီးမှုကိုခွင့်ကောင်းယူပြီးရှမ်းပြည်နယ်တောင်ပိုင်းကတစင်လိုက်ကော်နဲ့ဒီမော့ဆုံမြို့နယ်ဘက်ကိုပြည်လည်ထိုးစစ်ဆင်နေတဲ့စစ်ကောင်စီတပ်ကလမ်းတစ်လျှောက်တပ်ဆွဲထားတာလမ်းကြောင်းတွေပိတ်ဆို့တာကြောင့်ပြည်လည်သူထောင်ရေးအတွက်အချိန်ပုံမူကြန့်ကြာစေနိုင်တယ်လို့ IEC ကပြောပါတယ်။ဆက်အာနာသိမ့်ပြီးတဲ့နောက်ပိုင်းမြန်မာနိုင်ငံထဲမှာဆက်အာနာရှင်စနစ်နဲ့အတူဖိုဝါဒလွှမ်းမိုးမှုကြောင့်လူအဖွဲ့အစည်းထဲမှာဂျန်ဒါအခြေပြုအကြမ်းဖက်မှုတွေပိုပြီးတော့များလာတယ်လို့အမျိုးသမီးအရေးလှုပ်ဆောင်နေသူတွေကပြောထားပါတယ်။ဒီအကြောင်းကိုလည်းကိုစောပွေးကတင်ဆက်ထားပါတယ်။မြန်မာနိုင်ငံမှာဆက်အာနာရှင်စနစ်နဲ့အတူဖိုဝါဒကြီးစိုးမှုကိုခြေခံတဲ့ဒလေတွေကြောင့်ဂျန်ဒါအခြေပြုအကြမ်းဖက်မှုတွေမှာမျိုးသမီးတွေကပုံမှုခွဲခြားဆက်ဆက်ခံရတယ်လို့တုံ့တက်နေကြပါဗျာ။
ကျွန်တော်တို့ဒီအောင်ရတဲ့အများစုဖြစ်တဲ့ဆိုတော့ဒီအောင်ရတဲ့အများစုဖြစ်တဲ့ပုံမှန်ရုပ်ပြရတဲ့ဆက်စပ်ပေါ်နေတယ်ဟိုတပ်ပတ်တဲ့ဆက်စပ်ကြတဲ့လေးထားပါကျွန်တော်ရေဟိုကဘုံမှန်တရားတော်အနေနဲ့ပေါ့နော်ပုံမှန်အနေနဲ့ရှိနေတဲ့အရာဖြစ်တဲ့ခေတ်ဆက်ကခင်ယူထားတဲ့ အော်ဒါမျိုးဆိုလူ့တိုင်းဝိုင်းကိုအေးစနစ်တွေမိဘဝါဒတွေနဲ့ပြဿနာရှိတယ်ဘယ်လိုများအဲ့ဒါတွေကိုကုန်တီးကထုတ်လို့ဆိုလူ့သားတွေအားအချက်တွေနော်ဆိုတော့နိုင်ငံတကာမှာစစ်ဖြစ်ခြင်းငြိမ်းချမ်းခြင်းဆိုတဲ့ဟာကလည်းဒီနေရာတွေအားလုံးကိုဥဆောင်နေတဲ့သူတွေကမိတ္တသွားနေတဲ့အပြုအချက်တွေဒါဖြင့်ဆရာနာရှင်စနစ်နဲ့အတူဖိုဝါဒလွှမ်းမိုးမှုဟာ လူ့ဖွဲ့စည်းထဲကဂျန်နယ်အခြေပြုအကြံဖက်မှုရဲ့အကျိုးဆက်တစ်ခုအဖြစ်လိင်စိတ်ခံယူမှုကွဲပြားသူတွေပေါ်လူမှုဘဝထိခိုက်မှုတွေနဲ့ပတ်သက်ပြီးတော့လဲတန်ကအခုလိုပြောပြပါဗျာအခုကတော့ရဲ့တော့ကလူတော်ဖြစ်ခြင်းကိုအကြံပေးနေစေဆိုတော့လည်းဒီလိုမျိုးရဲ့အနေနဲ့ကြတော့တဲ့ဆိုတဲ့ချားတော့ဒီဆိုင်ရာဖြစ်ခြင်းတွေဘာသာစံတိုင်းခံရတယ်ဂျာမဒန်လူရဲ့အတွက်ခွဲခြားဆက်ဆံခံရ
င်းချမ်းရေးဒန်းနူရေးကိုအကောင့်ထဲဖော်နိုင်မှာမဟုတ်တဲ့အတွက်ဆရာနာရှင်စနစ်အမြင့်ပြတ်သုံးရေးနဲ့အတူဖိုဝါဒကြီးစိုးမှုကိုလည်းတခါတည်းတက်ဖြတ်သွားဖို့လိုအပ်တယ်လို့အမျိုးသမီးအရေးလှူရှားသူတွေကဆိုပါတယ်ပို့အမျိုးသားလူမျိုးရေးအဖွဲ့ချုပ် PNLO ရဲ့နာမည်ကိုဆက်အသုံးပြုပြီးတော့ NCA လမ်းကြောင်းအတိုင်းစစ်ကောင်စီနဲ့ဆွေးနွေးပွဲတွေကိုဆက်လုပ်သွားမယ်လို့ PNLO ဦးဆောင်နာယကဗိုလ်မှူးကြီးခွန်ဥက္ကာကပြောဆိုလိုက်ပါတယ်ဒီကြောင်းကိုတော့စမိုင်းကတင်ဆက်ထားပါတယ်ဗိုလ်မှူးကြီးခွန်ဥက္ကာက PNLO အဖွဲ့ကနေနှုတ်ထွက်လိုက်တယ်လို့စစ်တင်မာလာ30ရက်နေ့ကတရားဝင်ထုတ်ပြန်ခဲ့ပြီးမဲ့သူရဲ့နိုင်ငံရေးရည်တည်ချက်နဲ့ရှေ့ဆက်လုဆောင်မဲ့နိုင်ငံရေးလှုပ်ရှားမှုတွေကိုအခုလိုပြောပါတယ်တိုင်မဲ့ခမ်းမဲ့လူကလမ်းခွဲပေါ့ခွဲထွက်ပေါ့အဲ့ဒါနဲ့ကျွန်တော်တို့ကနှစ်ဖွဲ့လိုဖြစ်သွားတာနှစ်ဖွဲ့လိုဖြစ်သွားတော့အစီလမ်းကြောင်းမှာတော့ကျွန်တော်တို့ခေါင်းဆောင်တချို့ကဆက်လက်ပြီးတော့ဒီနာမည်နဲ့ပဲဆက်သွားမှာပေါ့ဗျ။ဒါဆိုစာချုပ်မှာပါတဲ့နာမည်က PNLO ပဲဟုတ်တယ်။ဒါကြစာချုပ်မှာပါတဲ့နာမည်အတိုင်းကျွန်တော်ဆက်ယူပြီးတော့အစီလမ်းကြောင်းဆက်သွားမယ်လို့ဆုံးဖြတ်တာဖြစ်ပါတယ်စစ်ကောက်စီကိုလက်နက်ဆွဲကင်ပြီးတိုက်ရကပိဆက်မှုကြီးမားတဲ့အပြင်ပြည်သူလူထုထိခိုက်ဆုံးရှုံးမှုတွေရှိနေတဲ့အတွက်နိုင်ငံရေးအရာ NCA လမ်းကြောင်းကိုရွေးချယ်တာလို့ဗိုလ်မှူးကြီးခွန်ဥက္ကာကဆိုပါတယ်။ပြီးခဲ့တဲ့ PNLO ဗဟိုအလုံးမှုဆောင်အထူးအစည်းအဝေးမှာခေါင်းဆောင်တချို့ကအဖွဲ့ကနေနှုတ်ထွက်ဖို့တင်ပြထားပြီးတဲ့နောက်ဗိုလ်မှူးကြီးခွန်ဥက္ကာကနှုတ်ထွက်ကြောင်းထုတ်ပြန်ခဲ့ပါတယ်။ဒီလိုနှုတ်ထွက်ကြောင်းတရားဝင်စာကိုအဖွဲ့ချုပ်စီကတော့ပေးပို့ထားခြင်းမရှိသေးဘူးလို့စစ်ကောက်စီကိုတိုက်ခိုက်နေတဲ့ PNLO အဖွဲ့တာဝန်ရှိသူကပြောပါတယ်တကယ်လို့သူတို့ကလမ်းကြောင်းအနေနဲ့ဆက်သွားမယ်ဆိုလို့ချင်းလဲသူတို့အဖွဲ့ချုပ်ကနေနှုတ်ထွက်ပြီးတော့မှဒီအဖွဲ့တစ်ခုတည်တပ်လုပ်ပြီးတော့မှသူတို့သွားတဲ့အပေါ်မှာသူတို့ခံယူချက်သူတို့ယုံကြည်ချက်အတိုင်းသူတို့လုပ်တဲ့အနေအထားမှာကျွန်တော်တို့ကတော့ဘာမှဟိုမချက်မပေးလို့ပါစာနာသိပြီးနောက် NCA ကိုအကောင့်ထဲဖော်နိုင်တဲ့အခင်းအကျင်းမရှိတော့တဲ့အပြင်နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ဖြေရှင်းဖို့မဖြစ်နိုင်တော့တဲ့အနေအထားတွေကြောင့်တွဲဆုံဆွေးနွေးမှုတွေကိုရပ်ဆိုင်းခဲ့ပြီးတခြားလက်နက်ကင်တော်လည်းအဖွဲ့တွေနဲ့အတူစစ်ကောင်စီကိုပြန်လည်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ဗိုလ်မှူးကြီးခွန်အောင်မန်းကပြောပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာဆောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းနဲ့ဒီတစ်ပတ်အစီအစဉ်ကိုတော့ဒီမှာပဲရန်နာခွင့်ပြုပါရှင်။